ဒီပေါက်ကန်းတော်နောကြွားဘိုးတော်ဖယားနိုရထားအကျိုးမျော်လာတဲ့တို့မဟာမအကျိုးမျော်လာတဲ့တို့မဟာမမြို့မပါရတာဥမျက်နှာနှုတ်ဖြာကျွဲတော်ပုပ်ပန်းနဲ့ပြောဝုနာမဲဤသာI'm sorry.
Thank you.